10 နှစ်လုံးလုံးမှာဒီတစ်ခါပထမဆုံးအတူရှိရခြင်းပဲဟုတ်ကဲ့ကျွန်တော်လည်းအမိသားစုတူတူမနေပြတာတော့ကြာပြီဆိုတော့အတူတူတော့ပြန်ရှိခြင်းပြီပေါ့ကျွန်တော်ဟုတ်ဖြစ်နိုင်တော့ကျွန်တော်တို့အတူတူပြန်ပြီးတော့ရှိဖို့များပါတယ်ဆိုင်ကောင်အခုဒီနေ့ဆိုသူ့ကိုပါပူဇော်ထားလဲဆိုရကြရဲ့လို့တူတူနေခြင်းပြီး10နှစ်လုံးလုံးရှိနေပြီးခွဲနေရတာလို့အဲ့လိုမျိုးပြောတယ်သူကလည်းစိတ်မကောင်းဘူးလေဒီနေ့လူကတော့အမားတို့အိမ်တောင်သက်10နှစ်ပြည့်အလူပေါ့နော်အဲဒီလူလေးကိုအမဟိုပါဘောမရှိရဲ့သူတွေအဓိကအခက်အခဲဖြစ်နေတဲ့သူတွေလူကျင်နေလို့ဆိုပြီးတော့အဲ့ဒါနဲ့လူရောက်300စာအထမင်းနဲ့ချက်ပေါင်းနဲ့လူဖြစ်တာပေါ့လေဟိုကလည်းတွေ့ရခဲ့တယ်ပေါ့နော်အားဖြင့်အားလာဖြစ်ကြတော့တွေ့ရတော့မားတဲ့ကြတယ်တခါမှ anniversary မှာကျွန်တော်မစုံဘူးပေါ့နော်ကျွန်တော်လည်းဟိုတာဝန်ကျနေတော့အခုလိုမျိုး10နှစ်ပြည့်မှာကျွန်တော်တို့မတင်မပန်းစုံနေတဲ့အတွက်လည်းကျွန်တော်လုပ်ဖြစ်သွားတာမျိုးပါဟုတ်ကဲ့ဟုတ်ကဲ့ဘာမနက်ကမိတ်ခင်ပြင်းနေတော့တကားလာခောက်တယ်အဘန်စီမက်လာမျိုးသင်္ဆာနေတယ်လာပို့တာဆိုကိုကလည်းဝမ်းသာရဘသူကလာပို့တာလဲဆိုကျွန်တော်ပါခင်ဗျာဒီတိုင်းမဆုံးမှာဘန်စီတော့ပေးပြတယ်အဲ့လိုလက်ဆောင်ကူတော့ပေးပြတယ်ပေါ့ဟုတ်ကဲ့ဒီတိုင်းတော့ဘန်စီကတော့ပေးပြပါခင်ဗျာတခါတလေကြတော့လေစိတ်မကောင်းဘောနော်ဝမ်းနေတာပေါ့ဘာဖြစ်ဆိုဒါ10နှစ်လုံးလုံးမှာဒီတခါပထမဆုံးအတူရှိရခြင်းပဲဝမ်းနေတယ်ဒါပေမဲ့ဩသူလဲသူလို့သူလို့ကိုလဲကိုလို့ကိုလို့ဆိုတော့ဟိုအလုပ်တရားမအားကြဘူးဆိုတော့ဒီလိုပဲဟိုဖြေသိမ့်လိုက်ဖြစ်နေတာပေါ့လေဟိုဒီအိမ်တော်စပြီးပြူတဲ့အချိန်မှာဒါမျိုးတွေကိုရင်ဆိုင်ရမယ်ဆိုတာသိတယ်သိတာသိတာတခြားပဲလက်တွေ့ရလက်တွေ့တခြားပဲတကယ်လက်တွေ့မှာကြတော့တခါကျစိတ်မကောင်းအခုဒီနေ့ဆိုသူ့ကိုဘာပူဇော်ထားလဲဆိုရကြရဲ့လို့တူတူနေခြင်းပြီး10နှစ်လုံးလုံးရှိနေပြီးခွဲနေရတာလို့အဲ့လိုမျိုးပြောတော့သူကလည်းစိတ်မကောင်းဘူးပေါ့လေမိသားစုတူတူမနေပြတာတော့ကြာပြီဆိုတော့အတူတူတော့ပြန်ရှိခြင်းပြီးပေါ့ကျွန်တော်ဟုတ်ဖြစ်နိုင်တော့ကျွန်တော်တို့အတူတူပြန်ပြီးတော့ရှိဖို့များပါတယ်ခင်ဗျဟုတ်ကဲ့မမီးလေးရောဒါမမီးရဲ့ဒီပေးရဲ့ဒါ anniversary 10နှစ်ပြည့် anniversary မှာဒီလိုလေးအမှုလေးလုပ်ရတော့မမီးဘယ်လောက်ကိုဝမ်းသာပြီးဖြစ်နေလဲတော်တော်ပြန်ဘယ်လိုပြောတာအရမ်းကြောက်ဘယ်သူပင်နဲ့မမီးသားပါပဲဖြစ်ဖြစ်လေဒါလောက်ကိုဒါချစ်ချင်းချင်းဒါမမီးလေးနဲ့နေရတယ်ဆိုတော့မမီးလေးဒီပေးနဲ့မမီးကိုဒီနေ့အမှတ်တရစကားဆိုရင်ဒါကိုပြောချင်တယ်ဖြစ်နေတယ်ချစ်တယ်အတန်းပဲရောက်သွားတော့အမေရဆလို့သူကအရင်လူရှိမှသူကမဆစေခြင်းမားတို့အခုထူးထူးခြားခြားကြီး10နှစ်ကြာမှဒီ anniversary ကိုမိသားစုအတူရှိရတယ်ဆိုတော့အမက
တခုခုလှုပ်ချင်တယ်ပေါ့နော်အဲ့တော့လှုပ်မယ်ဆိုတဲ့နေရာမှာအမကဒီပွဲမလှုပ်တော့ဘူးပေါ့လေအမတို့ပွဲလှုပ်မယ်ပတ်စံလေးကိုဒီအေးလိုအပ်နေတဲ့နေရာလေးပေါ့နော်နောက်အမက तू ကဆရာဝန်ဖြစ်တဲ့အခါကျတော့ဒါလူနာတွေအတွက်ကိုအမနံပါတ်1ချက်စဉ်းစားပေးတာပေါ့နော်ဒီလူနာဆောင်လေးတွေထမင်းစားရပါစီပေါ့နော်အဲ့လိုကုသိုလ်စေနာလေးနေပေါ့နောက်ဒါအမတို့ဒီလိုမျိုးစိတ်သွားတိုင်းကိုပါလူနိုင်နေဆိုတာလေဒါအမတို့အားပေးတဲ့ခုနှစ်ရက်သားသမီးတွေရဲ့ကျေးဇူးလေးပါတယ်အဲ့တော့ခုနှစ်ရက်သားသမီးကိုအမအလှပြန်လှုပ်ချင်တယ်ဒါနံပါတ်1နေချက်နောက်တစ်ချက်ကပါလဲဆိုတော့အမအဖေရဒီရန်ကုန်စေယုံကြီးမှာဆုံးသွားတဲ့အခါကျတော့အဖေကိုလေစိတ်ထဲကရည်မှန်းပြီးတော့ကုသိုလ်ပြုကျင်တာပါတယ်အဲ့လိုအကြောင်းချက်တွေအားလုံးပေါင်းစုံပြီးတော့ကဲပွဲတော့မလုပ်တော့ဘူးပွဲလုံးမဲ့အစားအမတို့ဒီလိုလေးလှူလိုက်မယ်ပေါ့နော်အဲဒါပထမဆုံးအမဒီမှာလာလှူပစ်တာပါတခါမှအမဒီလိုမလှူဘူးဝမ်းလဲသားတယ်အမကိုပြန်ဆူတောင်းပေးတာမြင်တော့ဟိုပီတိလည်းဖြစ်ရတာပေါ့နော်ကျေးဇူးလည်းတင်ရနောက်အခုဒီလူ300စာကိုချက်ပေးတဲ့တေယုတ်ဆောင်မကြီးအေးတီတာကိုလည်းအမဂျေဇုတင်နေအမကလှူကျင်တာပဲရှိတယ်ဘလို့လှူရမယ်မှန်းလည်းမသိဘူးအမျိုးသားရဲ့မိတ်ဆွေတွေကဒီမှာဝိုင်းပြီးစုံစမ်းပေးတယ်မကြီးအေးတီတာချက်ချင်းချက်ပေးတယ်ပေါ့နော်နောက်အလှူခံပုံကိုယ်တွေအမဂျေဇုတင်ပါတယ်ဘာဖြစ်လို့အမတို့အလှူဒါနမြောက်အောင်အလှူလာခံပေးတဲ့အတွက်ပေါ့နော်အမစိတ်ပူတယ်ဆိုလူ300စာဆိုတော့အမနည်းနည်းလောဘကြီးတော့များွားတော့ပေါ့နော်ကုံမမလားမသိဘူးအမရဲ့တမိစိတ်ပူတာဆိုမလို့လောက်တော့မလောက်ဘူးတဲ့နောက်ဆိုဒီချက်ပို့တိုးပြီးအမလှူပါမယ်အရန်ပီတိဖြစ်ရပါတယ်ဒီကုသိုလ်ကိုလေအခုကြည့်နေတဲ့သူတွေရောအားလုံးအားပေးနေကြတဲ့အားလုံးထပ်တူရကြပါစေလို့လည်းအမမေတ္တာပို့ပါတယ်